မင်္ဂလာပါခင်ဗျာမောင်တန်ဒိုးနဲ့သမီးများအာဂါတာခီးသွွားလုပ်ငန်းကဂျိုဇိုလိုက်ပါရတယ်အခုအာဂါတာတည်းကဂျိုတီတီကနေလိုက်ပါလာတဲ့မိဆွေတို့ကိုကျွန်တော်တို့ရဲ့ဇာတိဖြစ်တဲ့ကဘာမီဂျိုကိုလိုက်လံပြသပေးသွားမှာဖြစ်ပါတယ် ကဘာပေါ်မှာနိုင်ငံအသီးသီးရှိပေမဲ့အခုလက်ရှိစိတ်ဝင်စားကြောင်းတဲ့မြန်မာနိုင်ငံကိုအထူးသဖြင့်လိုက်လံပြသပေးသွားမှာပါကျွန်တော်တို့ရဲ့ညီများကအခုဆိုရင်ရန်ကုန်မြို့ပေါ်ကိုစင်းသက်တော့မှဖြစ်လို့ကပတ်လေးတွေပတ်ထားပေးကြဖို့မြစ်တာရခိုင်အပ်ပါတယ်ခင်ဗျာ မဲဆွေတို့မြင်တွေ့နေရတဲ့ရန်ကုန်မြို့ဟာလူမနေတဲ့မြို့ပြကြီးတစ်ခုမဟုတ်ပါဘူး။ဒီလမ်းမကြီးဟာဆိုရင်လွန်ခဲ့တဲ့လ၄ရက်တော့မော်တော်ကားတွေအပြည့်နဲ့ပိတ်ဆို့နေခဲ့တာပါ။တနေရာနဲ့တနေရာသွားဖို့နိုင်ပောင်းများစွာအချိန်ပေးခဲ့ရတာပါ။စားတောက်ဆိုင်တွေဘားတွေမှလည်းစားတောက်နေတဲ့သူတွေအပြည့်နဲ့အင်မတန်မှကိုစီကားခဲ့တာပါ။အခုတော့ဒီမှာရှိတဲ့သူတွေဟာကိုဗစ်လို့ခေါ်တဲ့ရောဂါကတ်တစ်ခုကြောင့်အိမ်ထဲမှာပဲပုန်းခိုနေကြပါလေ။ တကယ်လို့အပြင်းထွက်ရင်တော့တယောက်နဲ့တယောက်ယောဂပိုးမကူးရအောင်နှះခေါင်းစည်းတွေတပ်ပြီးမှထွက်ရတာပါဒီလိုနေဖို့ကိုဥပဒေနဲ့ပြဋ္ဌာန်းကန့်သက်ထားတာဖြစ်ပါတယ်လူကြီးမင်းတို့အခုကြားနေရတဲ့လက်ခုပ်တန်းတွေကတော့ယောဂပိုးကူးဆက်ခံရတဲ့သူတွေနဲ့ထိတွေ့မှုရှိတဲ့သူတွေကိုကွာရန်တင်းဝင်ဖို့လာခေါ်သွားတဲ့အခါမှာပေါ်ထွက်လာတာဖြစ်ပါတယ်လက်ခုပ်တီးရတဲ့အเจ้าရင်းကအာတင်းပြီးဖြတ်ကျော်ဖို့ပါဆိုတဲ့အသေးပဲပါပဲဒီမှာရှိတဲ့သူတွေကဘယ်နှစ်ကိုယ့်ကိုကွာရန်တင်းဝင်ဖို့လာခေါ်မလဲဆိုတာပြင်ဆင်ရင်းနဲ့အာတင်းကြော်ဖြတ်နေရတာပါ ယောဂါကြောင်ဖြစ်လာတဲ့နောက်ဆက်တွဲစီးပွားရေးလူမှုရေးအခက်အခဲတွေကိုရင်ဆိုင်တွန့်လန့်နေကြတာပါဒီမှာပဲမဟုတ်ပါဘူးတနိုင်ငံလုံးမှာပါတွန့်လန့်နေကြတာပါဟောလူကြီးမင်းများကြားတဲ့လက်ခုတ်တံကတော့ဖေးကူတာပေးနေတဲ့ရှားဝင်တွေကိုအားပေးတဲ့လက်ခုတ်တံပါပဲ အခုအော်တန်တွေငိုတန်တွေကြားနေရတာကတော့ကွာရန်တင်းစင်တာပါရောက်လာတဲ့လူတွေနဲ့အကူညီပေးနေတဲ့လူအင်အားမမျှတာတဲ့အတွက်ဆင်မပြေမှုတွေနဲ့ကြုံတွေ့နေရတာပါဒါပေမဲ့အခုဆိုရင်အစိုးရကကွာရန်တင်းစင်တာနေရာအသစ်တွေရှာဆွေးယုံရွက်ပြင်တဲကြီးတွေထိုးနေပါပြီအရင်ကနေရာဟောင်းနေတော့လို့မရဘူးလားဆိုတော့လူတောင်းတဲ့ချီဆတ်တဲ့နေရာကြီးတွေရှိတယ်လို့သိရပါမယ်အဲ့ဒီနေရာကိုပိုင်တဲ့သူတွေအဲ့ဒီနေရာကိုပို့ပေးမဲ့သူကမာနချင်းရှင်ပြိုင်နေကြတဲ့အတွက်ပို့ပေးမဲ့ဘက်ကနေရာသစ်တွေပဲလှင့်ရှားနေတာပါ တော်တော်သေးတော့အခုလိုကြက်ကြက်တဲတဲတီးခတ်နေရတာပေါ့ဗျာ ခုသွားမဲ့နေရာမှာတော့လူကြီးမင်းများအနေနဲ့ရင်ပြန်ပရင်ပေါဝကနေခေါင်းပြူမကြည့်ဖို့မြစ်တာရက်ခံပါရပါဒီနေရာကလည်းယောဂပိုးတန်ခံနေရတဲ့နေရာတစ်ခုပါပဲအခုကျွန်တော်တို့ရင်ပြန်ကိုလာမှန်နေတာကတော့အောက်ကပြစ်လိုက်တဲ့ကြီးစံနေပါပဲဘုံတန်တွေကတော့တစ်ဖက်နဲ့တစ်ဖက်အမြောက်နဲ့ပြစ်နေကြတာပါဟိုးမှပြေးနေတဲ့သူတွေကတော့အိမ်မီးရှို့ခံရတဲ့အတွက်နေစရာနေရာကိုလိုက်ရှာနေတဲ့သူတွေပါပဲမိတ်ဆွေဂျိုသားမေးတယ်လို့လူသားတိုင်းကဒီလိုကဆိုးကြုံရကြချိန်မှာဖြစ်တိုက်နေတာမဟုတ်ပါဘူးအင်ဒိုနီးရှားနိုင်ငံဆူနာမီကပ်ဘေးကြုံ ကအစိုးရနဲ့လက်နက်ကင်တက်တွေကြတနက်တွေဘေးချထားပြီးတော့လူသားတွေရဲ့အသက်တွေကိုအတူကဲကြတာမျိုးရှိခဲ့ပါတယ်ဒီမှာတော့ဒီလိုမဟုတ်ပါဘူးဗျာဒါကြောင့်လည်းဒီနိုင်ငံကစိတ်ဝင်စားစရာအကောင်းဆုံးနိုင်ငံဖြစ်နေတာပါကဲကျွန်တော်တို့အခြားနေရာကိုသွားကြရအောင်လာဗျာဟုတ်ပါတယ်ဟိုးမှမြင်နေရတဲ့ဝါစိတ်ညီပြအုပ်စုကြီးကတော့အခြားအကောင့်ဘလောက်နေမဟုတ်ပါဘူးကျွန်တော်တို့လို့လူသားတွေပဲသူတို့တွေစီးထားတာကမှမြင်းလို့ခေါ်ပါတယ်အဲ့ဒါကမှအကောင့်ဘလောက်ပါ သူတို့တွေအုတ်ဆုလိုက်အလံလွှင့်ပြီးတွာလာနေကြတာကမကြခင်ကျင်းပတော့မယ်ရွေးကောက်ပွဲအောင်နိုင်ကျင်းပနေကြတာပါတနည်းအားဖြင့်မဲဆွယ်နေကြတာပေါ့ဗျာ။ဟိုးရှိနှားမှာတော့အနီနဲ့အဖိအကပြိုင်နေကြပါတယ်ဗျာ။လူကြီးမင်းတို့အနီနဲ့အနီကဘယ်လိုကပြီးတော့အဖိရဲ့ကာကွက်တွေကဘယ်လိုလဲဆိုတာကိုလေလံနိုင်ပါလေ။အောက်ဆင်းပြီးတော့အတူကချင်းလို့မရပါဘူး။လူကြီးမင်းတို့မှယောဂါပို့ကူးဆက်နိုင်တဲ့အနေရှိလို့ပါ။ကာကွက်တွေကိုလေလံပြီးပြီဆိုရင်တော့တိုင်းကွက်တွေကိုလေလံကြရအောင်လားဗျာ။ဟိုဘက်မှာရိုက်ပွဲကျင်းပနေကြပါပြီ။ လူကြီးမင်းတို့အနေနဲ့လူသားတွေရဲ့တိုက်ရိုက်ခိုက်ရေးပညာတွေကိုလေ့လာ권ရမှာပါပြီးရင်တော့တစ်ဖက်နဲ့တစ်ဖက်လက်ညှိုးထိုးပွဲကို online ပေါ်ကတဆင့်ဆက်လက်ပြီးတော့လေ့လာနိုင်ပါတယ်ဗျာဟုတ်ကဲ့ပါဒီဝါဆိုင်ညီပြတွေကလည်းလူသားတွေပဲမဟုတ်ယောဂပူကူးဆက်နိုင်ပါတယ်သူတို့တဲကနေယောဂပူရှိတဲ့သူပါလာရင်ပူပြီးတော့ပိုးပြတ်မသွားနိုင်ဘူးလားဆိုလို့လဲပြနိုင်ပါတယ်ဗျာပိုးပြတ်နိုင်တာတိတိကြီးနဲ့ဘာလို့ဒီလိုလုံနေကြသလဲဆိုတော့ပြည်သူအတွက်ပါတဲ့ဟုတ်ကဲ့ဟိုဘက်ကမိတ်ဆွေဂျိုသားတယောက်မေးထားတဲ့မေးခွန်းတစ်ခုအလွန်ကောင်းပါတယ် ဥပဒေရအခြားသူတွေကိုလူစုလူပွေမလုဖို့အိမ်ပါပဲနေကြဖို့ကန့်တတ်ထားပါပဲဒီလူတွေကြတော့လူစုလူဝေးနဲ့ဘာလို့လှက်ပတ်ကခုန်နေကြတယ်လဲဆိုတော့မိကွန်းအယဉ်းကောင်းပါတယ်ဒါပေမဲ့ဒီမိကွန်းကိုကျွန်တော်မဖြေနိုင်ပါဘူး แก่ကျွန်တော်တို့၄မေးခွန်း၄မေးဖြေနေတာနဲ့ပဲအချိန်အောင်တော်တော်လင့်သွားပါရောလားကျွန်တော်တို့မေးခွန်း၄နေတဲ့အချိန်မှာပဲဖြီးသူတွေကသူတို့အတွက်လှောက်ဆောင်ပေးနေတဲ့စေတနာရှင်ဝါဆိုင်နီပြားတွေကိုကျေးဇူးတင်တဲ့အတွက်နေရာကြီးတစ်ခုစီစဉ်ပေးလိုက်ပါပြီအဲ့ဒါကတော့ပါတီစုံ Quarantine Center ပါတဲ့ဒီ Quarantine Center ကြီးမှာခုနကဝါဆိုင်နီပြားတွေကိုအလံ၄လွှင့်ပြီးတော့လှက်လေတဲ့သူကလှက်ကာခုံနေတဲ့သူကကာခုံနဲ့မကြာခင်မှာတွေ့မြင်ရတော့မှာပါဗျာ